ပြန်လဲကျူစွာပါတယ်ဒီတပတ်လက်ချက်မဲ့အကြောင်းအရာကတော့လှဲ့တာဖြစ်ပါတယ်လှဲ့တာတွေကကျမတို့ရဲ့ခါရဲ့ရင်ဘက်ကနေခနာကိုအစိပ်အပိုင်းအချို့တွေကိုရော့ကြအောင်တတ်တာအောင်ကူညီပေးပါတယ်ဒီတော့ဘယ်နေရာမှာပဲရှိနေပါစေနေရာတစ်ခုမှာထိုင်ဖို့ဖိတ်ခေါ်ပါရစေ ကျမတို့ပဲကျမ်းပေါ်မှာဆိုရင်ခါကိုမမတ်ထားလို့ရအောင်စောင့်တထည့်သုံးလို့ရပါတယ်မျက်နှာတုပ်ပေါ်ကဒါမှမဟုတ်ဖြာကိုလည်းသုံးလို့ရပါတယ်ထိုင်ကုန်မှာဒါမှမဟုတ်ဆိုဖာမှာထိုင်နေတာဆိုရင်ထိုင်တဲ့နေရာရဲ့အဆက်လောက်ကိုရွှေ့ထိုင်ဖို့ဖိတ်ခေါ်ကြပါတယ်ဒါမှကြောရိုးကမတ်သွားအောင်ထိုင်လို့ရမှာဖြစ်ပါတယ်ကြီးတော့ရှိနေတဲ့နေရာမှာမျက်လုံးတွေကိုပိတ်လိုက်ပါ မျိုးလုံးတွေပိတ်လိုက်ချိန်မှာအသက်ရှူတာကိုစပြီးအာယုံပြုပါအသက်ရှူသွင်းပုံနဲ့ရှူထုတ်ပုံကို3ပြုမိပါစေအသက်ရှူသွင်းချိန်မှာဖောင်းလာတဲ့ခန္ဓာကိုယ်အပိုင်းတွေကို3ပြုပါရှူထုတ်တာကိုပိုပြီးပြင်းလာပါစေ တွေးတွေဝင်လာရင်ဒီအတိုင်းမဲ့လက်ခံလိုက်ပြီးအသက်ရှူတဲ့ဘက်ကိုပြန်သွားပါခြေထောက်တွေကိုစစ်ဆေးပါခါကိုသတိပြုပါအသက်ရှူတာကိုစကြည့်ပါ ခြေထောက်နဲ့ညာခြေထောက်ကိုအာယုံပြုပါ။ဘေဘက်ခါနဲ့ညာဘက်ခါကိုအာယုံပြုပါ။အသက်ရှူခြင်းကိုအာယုံပြုပါ။အသက်ရှူခြင်းလေပတ်မှုကိုနောက်ထပ် ပြင်ဆက်လုပ်ပါနောက်တော့အစင်သင်ဖြစ်ပြီးဆိုမျက်လုံးကိုဖြည်းဖြည်းလေးဖွင့်လိုက်ပါဒီနေ့ကျမလှဲ့တာတမျိုးပဲပြပါမယ်ဒီတော့ညာဘက်မှာရှူသွင်းလိုက်ပါညာဘက်မှာရှူသွင်းမယ် ဒီနောက်အသက်ပြင်းပြင်းရှူရာကိုဒီမှာလုပ်မယ်။နောက်ပြီးရင်ဖြည်းဖြည်းချင်းပြန်ဖြည်းမယ်လက်တွေကိုဒူးပေါ်မှာထားမယ်။ခုကျမတို့ထိုင်နေတဲ့ကြောင်သူမဟုတ်နွားပုံလုပ်မယ်။ဒီတော့အသက်ရှူသွင်းရင်နှလုံးကိုရှေ့ထုတ်မယ်။ရှူထုတ်ရင်ကြောရိုးတစ်လျှောက်ကိုဝိုင်းအောင်လုပ်မယ်။ရှူရင်နှလုံးကိုရှေ့ထုတ်လိုက်ပါ။ နောက်တစ်ချိန်ရှူမယ်နှလုံးကိုအရှိကိုထုတ်မယ်ရှူထုတ်ရင်ကြောရိုးကိုကုန်းလိုက်မယ်ပြီးမှပုံစံကိုပြန်သွားမယ်နောက်တစ်ဖက်လဲမယ်ဘယ်ဘက်မှရှူသွင်းပြီးညာဘက်ကိုဘယ်သူကမှထားပြီးရှူမယ် ကျောကိုမမတ်တာကိုကိုမမတ်တာပိုက်သေးကိုလေးရှူသွင်းမယ်
ပြင်ပြရှုရအောင်။ ထားကိုပြန်လာမယ်နောက်တစ်ချိန်လောက်ဒီလိုလှဲ့တာထပ်လုပ်ရအောင်ညာဘက်မှာရှူသွင်းမယ်ဒီနေရာမှာပြင်းပြင်းရှူမယ်ဒါမျိုးနောက်တစ်ချိန်ရှူရလုံးမယ် ပြေးပြေးချင်းထိုင်နေတဲ့ကြောင်ကြားပုံကိုဖြီးမယ်အလဲကိုပြန်ရွှေ့မယ်နောက်တစ်ဖက်ကိုလှဲ့အောင်ဘဲဘက်မှာရှူသွင်းမယ် ပြီးမူလာပုံစံကိုပြန်နေမယ်ဘလို့ခန်းစားရလဲသတိထားမိလားလှဲ့တာနည်းနည်းလုတ်ပြီးတဲ့အချိန်မှာဘလို့ခန်းစားရလဲဆိုတာသတိထားမိရဲ့လားဒီထိုင်ပြီးလှဲ့တာမျိုးကိုနောက်တစ်ပတ်ထဲမှာဘဝတဲကိုခေါ်လာစေချင်တယ်ခါရဲပခုံးရဲရင်ပတ်ရဲနောက်ပြီးတချို့ခန္ဓာကိုယ်အစိပ်အပိုင်းတွေဘလောက်တက်တာသွားလဲဆိုတာကြည့်ကြည့်ပါနောက်တစ်ချိန်ပြန်တွေ့ပါမယ်